Thank you.
no lo respeto. María, nadie me ama. Hello, nadie me ama. Mira, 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 ဒီကတော့ဟောင်းကြီးလိုတက်တယ်ပေါ့ကောက်လာတာအေးတော့အဲ့လိုသင်ကြည့်ရအောင်
ာတက်တီထွက်တာနော်အဲ့လိုထွက်လာတော့နော်တက်တီခြိုက်တဲ့ကာရကကိုဘာရမေကိုရောကြတာရောကြတယ်နော်အဲ့တည်းပဲရတတ်တာဒီကောင်ရောစစ်တယ်မှာတော့တွေ့လာရေဒီအဲ့မကြည့်နော်ဟောကြည့်နော်တမနာတာစီကိုရာတရာလေးဟောအဲ့တော့ယန်းဒီပေးတတ်တဲ့ကတုတ္တရစီကပေးရတဲ့ကာမတက်တီရာပေးကြောင်းလားပေးရလားတော့ပေးရပြည်ရာတိတက်လာပါဒါကြောင့်တတိကျလိုက်တဲ့ကောင်မနော်ယန္တိပြည်ရာတဲ့ကတုတ္တရရှိတလားစသည်ယန္တော့အဲ့ဒီသမဏတ္တဆိုတဲ့ကာရကနဲ့ဓာတိကရိယာကိုဆက်လိုက်တာမဟုတ်လားပါရှင်းနော်ဆက်တတိကျလိုက်တဲ့ကောင်မဘာတတိထွက်လာလဲပြည်ရာပြည်ရာသမဏတ္တတက်ပါလေဒီဟောကြတာပါနော်အဲ့လိုတတိထိုက်တဲ့ကာရကကိုသမဏမေတ္တာဟောလိုက်ပါပါပြည်ရာတတိထိုက်တယ်သမဏသမဏတ္တကိုသမ္ပရာမိမဲ့လို့ပြောတာနော်မင်္ဂလာရေပြဲတကားပါတော့ကတိုင်းမလိုက်ကတိုင်းညာကြီးမကြီးရတိညာဝင်လူနာဒီမလိုက်အဲ့လို့ဆိုတော့ဒဇင်ပြင်းကောင်းစွာကိုရိတ်ပြတ်ဤကြီးဒီမှာရိတ်တတ်တာဘယ်လိုဒေသမာဒေသမာဒီရိတ်တတ်တာဘာကိုရိတ်ဘာကိုရိတ်ဟောဒါကရိတ်ခါတာမလားသမ္ပရာအဲ့တော့ဇဘာဒီရိုက်တတ်တဲ့ကဘူရေဆိုတဲ့ကာရကနဲ့လုဏာတိကရိယာကိုဟိုကာရကကရိယာကာရကကိုချင်းချင်းဆက်ဆက်ပြီးတော့တတိတရားမှာပါလေ။အမှန်ဒီနေ့တဲ့ကောင်ကအဲကောဇဘာဒီရိုက်တတ်တဲ့ကတုတ္တိကရာရိုက်တဲ့ကောင်ကတတိတရားစသည်ပြင်းလိုက်တဲ့ကောင်ကပြင်းတတ်တဲ့ကံမတတိရှိတာကဆရာဘုရားဒီတန်ကံမှာနော်တယ်မလား။အေးအဲ့ဒါဘာလို့တာတန်ရည်ပါပါ။အားကြားလိုက်။အဲ့တော့ဟုတ်ပြီ။အဲဒေရမဒီကတဲ့ပေါ်တဲ့ကာရကနဲ့လူနာတိကိရာနော်အဲဆက်ပြီးတော့တတိတရားမှာမလာဘူးကဲတော့လေသမားဒီဘာတတိရှိတော့ရေရတဲ့တတိတတိရှိဒါကြောင့်သူကရောရောဒီတာရတာဒါပြီးမနေဘူးလားပြီးပါတယ်ရဲ့နော်ဧကတံပြီးရဲ့ရှင်းတယ်နော်ဒါအဲ့ဘက်လည်းပဲခုနလူနာတိဆက်ဝါစကားကြီးอ่ะအဲ့ဒီကတ္တကိုဟောဟောဒီလိုနိုင်တော့တရားဘူးလေသမားလေကတ္တမကတိမကတ္တလေလေလေကတ္တကိုနဲ့ပြီးတော့လေကတ္တပြမနဲ့ပဲတက်လို့ပြောတာရှင်းပြီနော်အာတက်လို့တန်ပြီညာကဲဆိုတော့ဒဇင်ကြီးမကြောက်လိုက်ကြည့်ပါကဲဒဇင်ဆိုတဲ့ကာရကနဲ့လုဏာတိကရိယာကိုနော်ကဲဆက်ပြီးတော့တတိတရားမှာမလာဘူးအဲ့တော့အဲ့ဒီဒဇင်ကြီးဒီရိတ်တတ်တဲ့ကတ္တတတိတရားရိတ်ရိတ်ရတဲ့ကမ္မတတိတရားရိတ်ကြောင်းကဲဆက်ပြီးတတိတရားရောဘာတတိထွက်လာရိတ်ကြောင်းရိတ်ကြောင်းကြာတာအမရိတ်ကြောင်းရဲ့ချင်းပြရောက်ပြီးစီးချင်းအကြောင်းမကြတာအမဒီအကြောင်းပဲနော်ရှင်းမသွားဘူးလားအေးဒါကြောင့်ဒီအဲ့ဒီဓာတ်ဒိနာကဇေနာဘောကအေရိတံကရဏံတို့ပြန်ပါလို့လိုက်တာကတိုင်းနဲ့ရှင်းမလားရေဒါလိုတတိချင်းကြည့်ရမှာနော်အဲ့လိုကြာမှတ်ခဲ့တော့နော်အဲ့ဒါမှတ်ခဲ့တာဒါလိုတတိသင်္ဍရီမလားရေဒီမှတ်နော်မယုံကြည့်ဒါကဦးလေးတို့ဒါကာရကနဲ့ကရိယာကိုအာဆက်ပြတာဒါတင်လာလေသိလို့ရတာဟုတ်လားဒါရတပစ္စည်းများတယ်ဟုတ်တွေ့လားဟုတ်ပါဘာတဲ့ပါပြီးတော့ဟဲ့ဒါရတပစ္စည်းဟုတ်ပြီဒါရကမပန်းချက်ချင်းဒါရေပန်းချက်ချင်းပန်းချက်ချင်းပါနော်ပန်းချက်ချင်းဒါပစ္စည်းမှတ်တာတော့ဒါကိတ်တင်တော့မကြလားဒါကိတ်ကိုအားလို့ပါလို့အာရဏတတိတင်မယ်ဘယ်မှတင်မှာတော့ကိတ်ကိုမှတင်တော့ပါကာရကနဲ့ကရိယာမဟုတ်တော့ဘူးနော်ဓာတ်တင်တာကိုတင်းကြတယ်လို့ပြောရတာဒါတိတ်ကိုပြင်မတော့လိုက်ဖြစ်သွားပါတယ်ဒါတတ်ကပါလို့ဗျာဓာတ်တင်တာတာမစီယာမတည်ဘူးမတည်ဘူးအဲဒီသာသနာဘုရားမရှိဘူးလားဖြစ်ပါတယ်ဗျာတာမစီယာကတ္တမှာလည်းတတ်နိုင်တာပဲကံမှာလည်းတတ်နိုင်တယ်ဘုရားရှိတာဟုတ်တယ်မလားအဲဒါတော့သိရတော့မှာလေဒီဝါစကကြီးပဲကိဋ္ဌတင်တာကိဋ္ဌဝါစကကြတာအဲဒါဆိုတော့လူရဲ့ရာကောင်ကဒဇင်တရက်မရောက်လိုက်။ပြောတဲ့တရက်ကောင်ကဒဇင်တရက်။ဒါနဲ့ယူပါညာ။အဲ့ဒါပြောပြောပါညာ။အဲ့ဒီဒဇင်တဲ့တရက်ဟာဒဇင်ကြီးအောင်နော်။ရိုက်တတ်တဲ့ကတုတ္တရရှိသလား။ပန်းချက်တာပေါ့နော်။တန်းချက်တန်းချက်တတ်တဲ့ကတုတ္တရရှိသလား။တန်းချက်တဲ့ကာမတတ်ရတာတန်းချက်ကြောင်းလာသတိသိလိုက်ပါတော့။တန်းချက်ပါ။ဒါနဲ့ရေကြောင်းကြားလား။တပ္ပတိပဲနဲ့တဲ့။သာယနာပဲ။ခလိုက်တို့။တရာတိသီတိ။တရာတိသီတိ။သာမိ။ရတ္ထကံ။ဒါတကဝါမဘေးပေးခြင်းမလို့လာတဲ့။သာ
Yeah.